ရဲ့အတုမာလီအိဒရာရောက်ခြင်းနဲ့ဒုလေတော်စားပွဲဆိုကိုရောက်ပြီးနော်ဖြူခင်းနေလဲကြည်ပြီးွားပြီးအဲ့ဒီဦးတို့တူကြီးစားကြဒါကဒုလေတော်လေသမားခမင်းဝိုင်းဒါကဒုလေတော်သင်မော်ဒီချောင်းပြင်ဆော့ဟာဒုလေတော်တုံရင်ကြီးချူဒါကဒုလေတော်ငါတမ်းမရပါစိတ်ကြောစိတ်ကြောဒီစားကြည့်ကြားလိုက်ဟုတ်ပြီ။ဟာဒုလေတော်စက်တော်မုန်းကျင်။နော်။ဒါတော့ဒုလေတော်ပရှုသမီးရော။စားတော့မဲ့ပုံလေးပဲတော့။ဟာရန်စားကောင်းတာ။ဒီလိုစားကောင်းအောင်တော့ကိုယ်အနောက်ကစဖို့မူကြီးကသေချာစီပင်ပေးထားတာ။နော်။ဒီလိုဒီပစ္စည်းအားလုံးကိုမြင်မြန်ဆန်ဆန်ရဖို့အတွက်ကလည်း waitress တွေ waiter တွေရဲ့ facility ပေးမှုအရန်ကောင်းလို့အမြန်ရတာ။ကျေးဇူးပဲနော်။သာရှိသူဇင်းတို့ကလည်းချူတာတော့အဲ့တည်းဒုလက်တော်လေးစာကိုသူပြောပြလိုက်ဦးဖုန်းနံပါတ်က2 5 4 2 3 6ဟဲ့လို့လုံးလိုက်ပါအားလုံးကိုကြည့်ပါရှင်